မဝိယာရေးဆရာတော်ရှင်ညာနာရေးသားတဲ့မိလိန်နာပညာဝိသုဘယ်လဲအဖွင့်စကားအလယ်လမ်းမျက်စိဖြင့်ရှုကြည့်တော်အခါမိလိန်နာပညာဝိသုရဲ့ဇက်လိုက်ဖြစ်သောအရှင်နာဂတိနာသည်အထက်လမ်းသမားတို့၏အမူအရာဖြင့်တဝင်လှုပ်ရှားနေသည်ကိုထင်ရှားစွာတွေ့နေရသည်မိလိန်နာပညာဝိသုကိုမွေးဖွားဖန်ဆင်းတော်မူခဲ့သောဆရာတော်အရှင်ဒီကရှင်နာဂတိနာကိုအလေလန်းသမားဖြစ်ဖန်ဆင်းခဲ့ခြင်းဖြစ်ပါသည်။ဖန်ဆင်းသူအနေနဲ့ကတာမန်အလေလန်းသမားတဦးမြတာမဟုတ်အလေလန်းအထွတ်ထိပ်ရောက်ပေါင်းမြောက်ပြီးဆုံးလေဟန်အတိအလင်းမြင်ကြညာခဲ့လေသည်။သို့သောအောင်လန်းပညာဖြင့်အလေလန်းကိုမှန်းကြည့်သောအခါအထက်လန်းသည်အလေလန်းဖြစ်သည်ဟုအထင်လွဲကြသည်မှာဓမ္မတာပင်ဖြစ်သည်။မိလိန်နာပညာဝိတုကိုဖန်ဆင်းသူလည်းဤဓမ္မတာကိုမလွန်နိုင်ခြင်းဖြစ်ပေသည်။ဤ၌အထက်လန်းအောက်လန်းအလေလန်းဟုသည်အဘယ်သို့ဖြစ်သနည်း။လူလွန်သောအသည့်အမြင်သို့မဟုတ်လူကြော်ရွားသောအသည့်အမြင်ဤအသည့်အမြင်များသည်အထက်လန်းသမား၏အသည့်အမြင်များဖြစ်သည်။ထို့ကြောင့်လူကြော်သောလမ်းသည်အထက်လန်းဖြစ်သည်။လူတွင်နစ်နေသောလမ်းသည်အောက်လန်းဖြစ်သည်။လူကိုမကြော်လွားလူတဲ့လူအတွင်းနေဝင်မှုကိုလည်းရှောင်ရှားသောအသည့်အမြင်သည်အလေလန်းဖြစ်သည်ထို့ကြောင့်ရှုကြည့်သူသည်အောက်လန်းနေရာ၌ရက်လျက်ရှုကြည့်သောအခါထက်လန်းနှင့်အလေလန်းတို့သည်ရောနှောလျက်ရှိကြသည်ဟုမြင်ရတတ်ပေသည်တခံလဲရှုကြည့်သောသူသည်ရှိကြည့်တော်သူသည်အထက်လန်းနေရာ၌ရက်လျက်ကြည်ပြန်လျင်လဲအောက်လန်းနှင့်အလေလန်းသည်ရောနှောလျက်ရှိသည်ဟုထင်ရတတ်ပြန်သည်ရှိကြည့်တော်သူသည်အလေလန်းနေရာပေါ်ရောက်နေပါမှအထက်လန်းနှင့်အောက်လန်းတို့တီးခြားနေသည်ဟုပြက်ကားစွာတွေ့မြင်ခွင့်ရသည်တနည်းအားဖြင့်ပြောရမည်ဆိုလျှင်အထက်လန်းသမားသည်ခေါင်းသမားဖြစ်သည်အောက်လန်းသမားသည်ပိုက်သမားဖြစ်သည်ဤ၌သဘောတရားသမားဟုခေါင်းသမားဖြစ်သည်ဟုဆိုလိုပါသည်လက်တွေ့သမားဟုပိုက်သမားဟုဆိုလိုပါသည်အလေလန်းသမားကလက်တွေ့နှင့်သဘောတရားဟုချိန်ဝင်ရှာကြိုက်အောင်ညှိနှိုင်းတော်သူဖြစ်သည်ထို့ကြောင့်အလေလန်းသမားသည်ဖိမကူညီသူနှင့်ကင်း၍ရှောက်ရန်အခက်ခဲဆုံးသောလမ်းဖြစ်သည်အလေလန်းဟူသည်ကိုရှောက်လိုက်လျင်အောက်လန်း၌နေသူသည်အထက်လန်းအတွင်းသို့တက်ဆင်းကြရောက်သွားမည်ဖြစ်သည်အထက်လန်း၌နေသူသည်လည်းအောက်လန်းအတွင်းသို့တက်ဆင်းကြရောက်သွားမည်ဖြစ်သည်မိလိန်နာပညာဝိတ္ထုကိုကြိုးစားအားထုတ်တော်မူခဲ့သောဆရာတော်သည်လည်းသူဝိတ္ထု၏ဇက်ကောင်ရှင်နာဂတိနာကိုအလေလန်းသမားဇက်ကောင်ဖြစ်ကြိုးပမ်းချေမုန်းတော်လဲအောက်လန်းပညာမျက်စိရှိသူတို့အတွက်သာတဒံလုတ်တယုံနှင့်တူဖြစ်နေပေသည်အထက်လန်းမျက်စိနှင့်ကြည့်သူတို့အမြင်၌ကမြင်၌လဲပြည်ပြင်းလုံးချောသောဇက်ကောင်တစ်ကောင်ဖြစ်၍နေပေသည်အလေလန်းပညာမျက်စိရှိသူတို့၏အမြင်၌ကရှင်နာဂတိနာသည်အောက်ခြေလွတ်နေသောခေါင်းသမားမျှတာဖြစ်သည်ထို့ကြောင့်အလေလန်းမျက်စိရှိသူတို့၏အမြင်၌မိလိန်နာပညာဝိတ္ထု၏ဇက်ကောင်ရှင်နာဂတိနာ၏ဟန်ပန်မူရာများဖြင့်ကြည်နူးပြသိမ့်နိုင်ခြင်းကိုမဖြစ်စေနိုင်ကြပေအဘဲကြောင့်ဤထလန်းသမားတို့၏အမူအရာသည်လူများကိုလှည့်စားတတ်ကြပေသည်ညဉ့်ညင်တတ်ကြပေသည်ဤအကြောင်းချက်များဖြင့်လူများ၏အသိဉာဏ်ကိုအမှောင်ချနေကြပေသည်ဤသို့သောအကြောင်းများသည်ဉာဏ်နှစ်သိမ့်မှုကိုပွားစည်းနိုင်စေသောအရာဖြစ်ပါသလိုထို့ကြောင့်ဖြစ်သည်အဘယ်အကြောင်းလို့ဖြစ်ရှင်နာဂတိနာသည်အထက်လန်းအမူအရာရှိသည်ဟုဆိုနိုင်သည်ဤသို့မေးွယ်ရှိပါသည်ဤမေးကိုအချိန်ပေါ်ဆုံးဖြေနိုင်ရန်တစ်ချက်သေးနှစ်ပင်ပြည့်စုံပါသည်ရှင်ကရှင်နာဂတိနာ၏မိလိန်နာပညာကိုကင်တွေဟံပင်ဖြစ်သည်ရှင်နာဂတိနာသည်မိလိန်နာပညာကိုကင်တွေရာ၌ဒသနာသမားတူ၏ဟံပန်များအနည်းစိတ်သုံးလျက်ရှိပါသည်တက္ကသမားတူ၏အဟံပန်များသာထင်ရှားလျက်ရှိသည်ဒသမသူမဟုတ်အဘိဓမ္မာသည်အလေလန်းသမား၏အသိအမြင်ဖြစ်သည်တက္ကသူမဟုဝေသနာလင်္ကာရသည်အထက်လန်းသမားတို့၏အသည့်အမြင်ဖြစ်သည်ဒသနာသူမဟုအဘိဓမ္မာနှင့်တက္ကတို့သည်အဘယ်သို့အချင်းအရာရှိကြသနည်းတက္ကကပြုလုပ်ခြင်းနှင့်ဖြစ်ပေါ်ခြင်းတို့အကြား၌အမှောင်ကျလျက်သိမြင်သည်ဒသနာကအမြင်ရှင်းလင်းစွာပြည့်ပြည့်သားသားသိမြင်သည်ဤသို့ခြားနာသောအချင်းအရာရှိသည်ရှင်နာဂဒိနာသည်မိလိန်နာကျက်တနာဟုကိုင်တွေဟန်သည်ပြုလုပ်ခြင်းနှင့်ဖြစ်ပေါ်ခြင်းအကြ၌အဘယ်သို့အမှောင်ကျသနည်း
ရှင်နာဂဒေနာသည်မိလိန်နာ၏လောကပြတနာကိုဖြစ်စေအခြားသောလောကုတ္တရာပြတနာကိုဖြစ်စေတခုခုကိုဖြေရာ၌အကြောင်းနှင့်အကျိုးတို့၏ဆက်သွေးဟံကိုပြ၍ဖြေသည်ဟု၍မရှိနိုင်ခိုင်း၍တင်စား၍ဖြေခြင်းသည်သာဖြစ်သည်ဤဆိုကိုထင်ရှားရန်ပြတနာအချို့ဖြေဟံကိုကြည့်ရပါမည်ကဘာမီတီဘုံအမေး၌မြေဒီရေပေါ်၌ရသည်လေပေါ်၌တည်၏ဟူသည်ယုံစရာဟူ၍မရှိဟုမေးသည်ရှင်နာကဒေနာကဓမ္မကရိုင်းဖြင့်ရေဟူဆောင်ပြသည်ဤသို့ဖြစ်သည်ဟုဖြေသည်ဤဖြေသည်မေးသူငင်းမရသောအဖြေဖြစ်သည်ထို့သို့ဖြစ်တော်လဲမှန်ကန်သောအဖြေမဟုတ်ပေဤဖြေ၌တကယ်ရှိသောမြေဤသဘောတဘာဝဖြစ်ပျက်ပုံအခြေအနေအလင်းမပါဝင်ပေရှိကိုကြော်၍အတွေးခေါ်တက်တက်ဖြစ်ဖြည့်ခြင်းဖြစ်သည်ထို့ပြင်လောကုတ္တရာရေးရာမိလိန်နာ၏ပြဿနာပိုင်း၌လည်းတည်ပြီးနောက်ပရိဒေနေသောအရာသည်ဤဘဝမှယုံနံလည်းမဟုတ်ဤဘဝယုံနံနှင့်တခြားစီလည်းမဟုတ်လျင်အဘယ်သို့ဤဟုသောအမေး၌မိဥပမာတတိခိုးဥပမာတို့ဖြင့်ဖြည့်ပေသည်ဤဖြည့်များသည်ကြောင်းကျိုးကွင်းဆက်မှအလင်းကင်းကြပေသည်ကျန်စားချက်တို့နှင့်ဖြေထားသောကြောင့်မေးသူမလှုပ်နိုင်သောအဖြေများကဖြစ်ကြပေသည်မေးသူသည်သူ့အတိ၌အမှောင်ကျနေသောအရာကိုရှင်းလင်းတုတ်တင်ရန်မေးခြင်းဖြစ်သည်ဖြေသူသည်မေးသူ၏အမေးကိုမလှုပ်နိုင်အောင်တုံ့နှောင်ဖြေရှင်းလိုက်ခြင်းဖြင့်အဘယ်သို့အကျိုးများဖြစ်ပွားမည်နည်းဖြေသူသည်မေးသူ၏အမိုက်မှောင်ကိုအလင်းပြုတ်ပေးနိုင်ကပြုတ်ပေးရပါသည်အကယ်၍မပေးနိုင်ကမမေးနိုင်အောင်တုံ့နှောင်ထားခြင်းကိုမူအလင်းပြုတ်ကောင်းသည်မဟုတ်ပေထို့သို့ပြုတ်သည်ဖြင့်မေးသူ၌မှောင်ရသည့်အထဲတွင်တုံ့နှောင်ခံရခြင်းဒုက္ခထက်ဆင့်ခံရခြင်းဖြစ်ပေသည်ကောင်းသောအကျိုးတစ်ခုတလေးမျှမပြီးမပြည့်စေပါထို့သို့ဖြစ်တော်လဲရှင်နာကဒေနာသည်ပြတနာများဟုဤတို့ကြီးကင်တွေခဲ့ပေသည်ဤစကားများယမိလိန်နာပညာသည်သာသနာတော်ကိုဖြစ်နိုင်သောသဘောတရားများဖြစ်ပြီးသာသနာတော်အတွက်ခလုတ်ဆူးမြောင်ပြီးဖြစ်နေပေသည်ထို့ကြောင့်တာဝန်ရှိသောအာဖြင့်စေတနာဖြင့်မိလိန်နာဝိတ္ထူ၏ဘဝမှန်ကိုဖော်ထုတ်ရန်ဤစာကိုပြည့်စုံပါသည်ဤသို့ဖော်ထုတ်ပြည့်စုံရာ၌မိလိန်နာပညာဝိတ္ထူ၏စာပေအားသည်အလေလံဘဝအမြင်၌နှုတ်နေကြသည့်ပုဂ္ဂိုလ်တို့အတွက်စေအိယာစိတ်နှိုးသည့်အတိုင်းဖြစ်နေပြီဖြစ်သည်ထို့ကြောင့်အလေလံကိုစိတ်ညွတ်ကြသောအလုံးသောပုဂ္ဂိုလ်တိုင်းအတွက်မိလိန်နာပညာဝိတ္ထုနှင့်ဆက်၍ပြတနာကိုကင်တွယ်ပုံ၏ချွေရင်းတိမ်မာပုံကိုအလင်းအထင်တွေ့မြင်နိုင်ရန်ပြတနာတိုင်းကိုအလေလံအမြင်ဖြင့်ကင်တွယ်ပြရမည်ဖြစ်သည်ဤမြတ်ဖြင့်မိလိန်နာပညာဝိတ္ထုသုံးသက်ချက်ကိုအာရတင်းတိမ်ခြင်းမရှိသူတို့သည်ဆက်လက်၍ပြတနာတစ်ခုတိုင်းကိုရှင်နာကဒေနာကင်တွယ်ပုံချို့သည်ကိုပြ၍အစစ်အမှန်ကိုင်တွေတင့်မုံကိုသဘော၌ချောချောကြီးကြသည်ယံရှုကြည့်ကြစီခြင်းမာသည်မိလိန်နာပညာသည်ပြတနာပေါင်း182ခုရှိသည်ယူသားသည်လည်းရှိသည်မယူသားသည်လည်းရှိသည်အရာဟုတ်သည်လည်းရှိသည်အရာမဟုတ်သည်လည်းရှိသည်ထို့သို့ဖြစ်တော်လဲယူသား၍အရာမဟုတ်သောပြတနာသည်သာများသည်မယူသား၍အရာမဟုတ်သောပြတနာများမှာနည်းပါသည်ယူသား၍အရာမဟုတ်သောပြဿနာများဟူသာအလေလံမြင်ဖြင့်ကင်တွင်ပြမည်ဖြစ်ပါသည်ဤ၌ယူသား၍အရာမဟုတ်သောပြဿနာများဟူသည်မှာမိသူအတိ၌အရှိကိုအခြေခံသောပြဿနာသည်ယူသားသောပြဿနာဖြစ်သည်အလေလံသမားတို့တည့်အပ်သောပြဿနာသည်အရာဟုတ်သောပြဿနာဖြစ်သည်ဥပမာဆိုလျှင်သမုဒ္ဒရာ၏ဘာကြောင့်ငန်တည်းဟူသောပြဿနာသည်ဒသနသမားတို့ဖြေရမည်ပြဿနာမဟုတ်သိပ္ပံအတတ်ပညာရှင်တို့ဖြည့်ရမည်ပြဿနာဖြစ်သည်တိဝိမင်းမျက်စိလူ၏နတ်မျက်စိရသည်မှာမှန်တလို့ဟူသောပြဿနာသည်တိဝိမင်းနတ်မျက်စိရသည်ကိုမသိဘဲဧကံတိနေဟံပြု၍မေးသောပြဿနာဖြစ်သောကြောင့်မယူသားသောပြဿနာဖြစ်သည်ယူသားသောပြဿနာနှင့်အကြောင်းဟုတ်သောပြဿနာသည်လေးစားအပ်သောပြဿနာဖြစ်သည်ရှင်ဒီအတ္တိပညာရှင်အတ္တပညာရှင်နှင့်အလုတ္တမလေသမအလုံးသည်ဤပြတနာများကိုရှုမြင်ရသောအခါပြတနာကိုပြုထိုက်ပြီးဤဟုဝန်ခံရလောက်သောပြတနာများဖြစ်ကြပေသည်ထို့ကြောင့်ဤတို့ယူသည်အပ်သောပြတနာများကိုယူသည်လေးစားစွာအမြင်သည့်ဖြစ်သုံးသပ်ပါမည်ယူသည်လေးစားစွာဖြင့်နာကြားဖတ်ရှုနိုင်ကြရန်မေတ္တာတရားများပွားများပါသည်
ဤဖတ်ရှုချက်သည်ဖတ်ရှုသူတို့နှလုံး၌စိုးပိတ်၍နေသည့်အမည်မသိအညစ်အကြေးများကိုထင်ရှားစွာဖယ်ရှားမည်ဖြစ်ကြောင်းအာမဝန္တာစကားလက်ဆောင်ပါလိုက်ပါသည်ရှင်ညာနမင်းကွန်ရွှေမြင့်တင်တော်1334ခုနှစ်2ဒေါ်လာဈန်းရှိရဲ့မဟာဝတ်ကပြညတ်တိပညာဤပြဒနာသည်ရှင်နာဂဒေနာအားအရှင်းအမီမီတို့လဲဟုမိလိနမေးဒီကိုအောက်ပါအတိုင်းဖြည့်ပေပြီးငါမီဒီနာဂဒေနာဖြစ်သည်နာဂဒေနာဟုအပေါင်းဖော်များကခေါ်ကြသည်သို့သောနာဂဒေနာဟုသောအမည်သည်သူရဒေနာဝီရဒေနာတိဟဒေနာစသည်ဖြင့်မိဘများမှဲ့ခေါ်ကြသည့်အမည်များကဲ့သို့ခေါ်ဝေါ်ရသာမျှအမည်သာဖြစ်ပေသည်ဤမည်၌ပုဂ္ဂိုလ်ဟူ၍မရှိနိုင်ပေဟုဖြစ်ပေသည်ဤဆိုဟုမကြေနပ်၍ထွန့်တက်ပြသည်အမည်သည်အမည်မျှသာရှိသည်ပုဂ္ဂိုလ်ဟူ၍မရှိနိုင်ဟုသောအရှင်းအဆိုမှန်လျင်ပုဂ္ဂိုလ်မရှိငါသူတစ်ပါးလည်းမရှိငါသူတစ်ပါးမရှိရင်ပေးသူယူသူတတ်သူအတက်ခံရသူလည်းမရှိဖြစ်ရမည်ထို့သို့ဖြစ်လျင်ကောင်းမှုမကောင်းမှုနှင့်ထိုမှုတို့၏အကျိုးများသည်မရှိဖြစ်ရမည်ဤသို့အဖြစ်သည်မဟုတ်ပါသလောဟု၍ဖြစ်သည်ထို့ကြောင့်ရှင်နာဂဒေနာသည်ဤပြဒနာကိုအောက်ပါအတိုင်းဖြည့်ပေသည်နာဂဒေနာ၌သဘေအမွေစသည်၌ရုပ်ဝေဒနာစသည်များရှိကြသည်ရှင်နိုင်စပင်သည်နာဂဒေနာလောအမွေးစသည်နာဂဒေနာလောရုပ်စသည်နာဂဒေနာလောစပင်သည်စပင်သာဖြစ်၍နာဂဒေနာမဟုတ်အမွေးစသည်လည်းထို့အတူမဟုတ်ဤသို့ဆိုလျင်နာဂဒေနာဟု၏အဘေယာကိုရအပ်သည်နာဂဒေနာဟုသောအမည်သည်ဘီဝင်ယုထံဘူစထံဘူစသောအစိတ်ပိုင်းများကိုဆွဲမှတ်လျက်ယထာလည်းဟုခေါ်ရသကဲ့သို့စပင်အမွေးစသည်နှင့်ရုပ်ဝေဒနာစသည်နှင့်ဆွဲ၍ဖြစ်သောသတင်းသုံးပေါ်တို့ခေါ်ဝေါ်ရတာမတ္တအမည်မျှဖြစ်သည်ရှင်း၌ပရမတ္ထအားဖြင့်ပုဂ္ဂိုလ်ဟူ၍မရနိုင်ဤအရာသည်ထင်ရှားသည်မဟုတ်ပါလောဟူ၍ဖြစ်သည်ထို့သို့ဖြစ်တော်လဲယထာလဲသည်တွာလာတည်ဆောင်ခြင်း၌အတုံးဖြစ်တကဲ့သို့ပရမတ္ထအားဖြင့်ပုဂ္ဂိုလ်ဟူ၍ထင်ရှားမရသောအမည်နာမဝဟာရသည်လဲကောင်းမှုမကောင်းမှုနှင့်ယဉ်ကျူးများကိုစောင့်နိုင်သည်ပင်ဖြစ်သည်ဤသို့ခြေပဖြည့်ရှင်းပြီသည်နာဂဒေနာသည်ဤပြဒနာကိုဤစကားသို့ဖြင့်အထွတ်မတတ်နိုင်အောင်ဖိနှိပ်၍အောင်ပဲအောင်ပွဲခံပြီးအဆုံးသတ်ထားသည်ရှင်နာဂဒေနာ၏အထက်ပါအဆိုများမှန်ကန်ပါသလောရှင်နာဂဒေနာ၏အထက်ပါအဆိုများသည်စိစက်မှန်ကန်သည်ဟုမဆိုဘဲမနေနိုင်ခြင်းအောင်ရှိပေသည်သို့သောဒသနာမျက်စိဖြင့်ကြည့်လျင်တကယ်စိစက်မှန်ကန်သည်ဟုမြင်ဝင်ရမည်လောအနည်းငယ်စမ်းစစ်ကြည့်ကြပါစို့ရှင်နာဂဒေနာအဆိုများ၌ရှင်နာဂဒေနာဟုသောအမည်မှာပရမတ္ထအားဖြင့်ပုဂ္ဂိုလ်ဟူ၍ထင်ရှားမရှိနိုင်ပရမတ္ထတော်နခိတ္တပုဂ္ဂလောဥပလပတိဟူသောရှင်နာဂဒေနာအဆိုများ၌ရှင်နာဂဒေနာဟူသောအမည်မှာပရမတ္ထအားဖြင့်ပုဂ္ဂိုလ်ဟူ၍ထင်ရှားမရှိနိုင်ပရမတ္ထဒေါနဟိတ္ထပုဂ္ဂလောဥပလပတိဟူသောစကားရှိပေသည်ဤစကားများ၌ပရမတ်အားဖြင့်ထင်ရှားမရှိနိုင်ပရမတ္ထဒေါနဥပလပတိဟူသောစကားရှိပေသည်ဤစကားများ၌ပရမတ်အားဖြင့်ထင်ရှားမရနိုင်ပရမတ္ထတော်ဥပလပတိဤစကားကိုအနက်ဖွင့်ကြည့်ပါမည်ပရမတ်လူရေတွက်လျင်ထင်ရှားမရနိုင်ဖြစ်မှသည်သို့မဟုတ်ပရမတ်အဖြစ်ထင်ရှားမရနိုင်ဤသို့လည်းအနက်ထင်မှသည်အဘယ်ဖြစ်ထင်ရှားမရနိုင်သနည်းအဘယ်ဖြစ်ထင်ရှားမရနိုင်သနည်းဆိုသောရှင်နာဂဒေနာဟူသောအရာ၌ပုဂ္ဂိုလ်အဖြစ်ထင်ရှားမရနိုင်ဟုဆိုသည်အဘယ်နည်းဖြင့်ရည်တွက်လျင်ရှင်နာဂဒေနာ၌ပုဂ္ဂိုလ်အဖြစ်ထင်ရှားမရနိုင်သနည်းဆိုသောပရမတ်နည်းအားဖြင့်ရည်တွက်လျင်ရှင်နာဂဒေနာဟုသောအမည်၌ပုဂ္ဂိုလ်အဖြစ်ထင်ရှားမရနိုင်ဟုတည်းရှင်နာဂဒေနာဟုသောအမည်သည်သမှုတိမြဖြစ်သည်ပရမတ်ထမဟုတ်သမှုတိတရားကိုပရမတ်နည်းအားဖြင့်ရည်တွက်လို့မရဟုရိုးရိုးသာပြောလျင်ဘာမျှပြောပွဲမရှိသမှုတိတရားကိုပရမတ်နည်းဖြင့်ပုဂ္ဂိုလ်ဟုရေကျွဲ၍မရသာမြတ်ဖြင့်သမှုတိတရားအရခေါ်เสียမရှိလေဟန
ရောကျိတ်လှိမ့်လှဲ၍တွန်းယူသွားခြင်းသည်ပြောဆိုပွဲမလွတ်ဖြစ်နေသည်။ရှင်နာကဒီနာမှုသောအမည်သည်အပေါင်းအဖော်တို့ခေါ်ဝေါ်ရကားများအမည်ဖြစ်သည်။ပုဂ္ဂိုလ်၍ထင်ရှားမရနိုင်ဤစကားအရအမည်ပြည့်ညက်သည်နှုတ်ခမ်းနှလွာအကြား၌ဖြစ်၍နှုတ်ခမ်းနှလွာအကြားမှာပင်ပြက်သောအရာဖြစ်သည်။အကောင်ထည်ဟူ၍ပုဂ္ဂိုလ်ဟူ၍ထင်ရှားမရနိုင်ဟုဆိုလိုသည်။ရှင်နာကဒီနာမှုသောအမည်သည်ဤဆိုခဲ့သည့်အတိုင်းတကယ်ပင်အကောင်အထည်မဲ့အရာဖြစ်သလားသဘင်မွေးညင်းခြေတဲ့လက်တဲ့စသည်တို့မဟုတ်ရုပ်ဝေဒနာတင်ညာစသည်တို့စုဝေးနေသောအထည်ဝိတ္ထုပြကောင်ကိုအရာကောင်မရပြီလောဤသို့ကောက်၍ရသောဓာတ်ကောင်သည်ပရမတ်အဖြစ်မရှိပါဟုဆိုကောင်းဆိုနိုင်ပါသည်ပရမတ်အဖြစ်မရှိုံများဖြင့်ဤဓာတ်ကောင်ကိုမရှိဟုဆိုနိုင်ပါမည်လောပရမအဖြစ်ရုပ်ဝေဒနာစသည်ရှိလျင်ယင်းတို့စုဝေးနေသောပုဂ္ဂိုလ်သည်လည်းရှိနေမည်မှာမလွဲမသွေဖြစ်သည်ထို့တော်လည်းယင်းပုဂ္ဂိုလ်သည်ပရမတ်မူကားဟုတ်ကောင်းမှဟုတ်၏ယင်းရှိသည်ပရမတ်မဟုတ်ခါများဖြင့်အရှိမဟုတ်ဟုဆိုခွင့်မရှိပေထို့ကြောင့်ရှင်နာကဒေနာဟုသောအမိသည်ပုဂ္ဂိုလ်အဖြစ်ထင်ရှားမရှိနိုင်ခေါ်ဆိုရကမတ္တအမိမျှဖြစ်သည်သို့မဟုတ်နှုတ်ခမ်းနှလွာကြားမှဖြစ်ပျက်သွားသောအရာမျှသာဖြစ်သည်ဤသို့မဆိုသင့်မီပြဉ္ညာကိုပရမတ်နည်းဖြင့်တွက်ပြ၍အရှိဖြစ်လျောင်လုပ်သည်ဤအရှိဖြစ်ကိုပြမည်ပြဉ္ညာလိုပင်မရှိလေဟန်တွန်းထိုးရောကျိတ်လိုက်သည်ဤရာသည်တက္ကသမားတို့၏အမှုရာဆစ်ဆစ်ဖြစ်သည်ပြဉ္ညာအရှိကိုတွက်ရ၌ပရမတ်လိုတွက်ခြင်းသည်တင့်မြတ်ပါမည်လောအတန်ကိုမျက်စိဖြင့်နားထောင်ခြင်းအစင်းကိုနားဖြင့်ကြည့်ရှုခြင်းဤရာများနှင့်ထပ်တူပြနေမည်မဟုတ်ပါလောအတန်ကိုမျက်စိဖြင့်နားထောင်၍မကြားရကားမျှဖြင့်ထိုအတန်မရှိဟုဆိုလျင်တင့်မြတ်ပါမည်သောရှင်နာကဒေနာသည်အစပထမနဟိတပုဂ္ဂလောဥပလပတိဟုအမည်၌ပုဂ္ဂိုလ်ကိုမရနိုင်ဟုပြောဆိုပြီးမိလိန်နာကအီအီအဲအဲသောဒနာသောအခါဆန်းစစ်ပြီးပရမတ္ထသောနဟိတပုဂ္ဂလောဥပလပတိဟုပရမတ်အားဖြင့်အမည်မှာပုဂ္ဂိုလ်ကိုမရနိုင်ဟူ၍ဖြစ်ဆွတ်ဆိုလေသည်ပရမတ္ထတော်ဟူသောပရမတ်အားဖြင့်ဆိုသောစကားလုံးကိုကစားရ၌ပြုတ်ကွက်လုံးလျက်ဝက်ပြီးပဟေရီလုံးလေသည်ကိုလီလုံးဖြင့်ကစားနေသောခလေးထံသို့ရွှင်ပြူးလိုသောလူကြီးသည်အကစားခံနေရသောကိုလီလုံးကိုညာလက်ဖြင့်ကောက်ယူလိုက်သည်ခလေးကပြန်တောင်းသောအခါဘေဘက်လက်ကိုဖြန့်ပြသည်ဘေဘက်လက်၌ကိုလီလုံးကမရှိထို့သို့မရှိတာများဖြင့်ကိုလီလုံးမရှိဟုခလေးကထင်သည်ခလေးသည်ငယ်လွန်းသောကြောင့်ဤသို့ဖြစ်ခြင်းဖြစ်သည်ဘယ်လက်နှင့်ညာလက်ကိုကွဲပြားစွာခွဲခြားတတ်သောထို့သို့ပြုရပါမည်လောညာလက်ဖြင့်ယူနေမိဘယ်လက်၌မရှိသောအစာခွေခံခြင်းသည်တင့်မြက်ပါမည်လောထို့ပြင်ညာလက်ဖြင့်ယူနေမိဘယ်လက်၌မရှိသောကြောင့်ကိုလီလုံးကိုမယူဟုစိတ်ချလက်ချဆုံးဖြတ်ချက်ချခြင်းသည်လည်းတင့်လျော်ပါမည်လောရှင်နာကဒီနာသည်အမည်၌ပုဂ္ဂိုလ်ကိုမရဟုပြောပြီးပရမတ္ထအဖြစ်ဘယ်မှာရနိုင်သလဲဟုစစ်ကြောရှာဖွေပြသည်မရသောအခါ၌အမည်၌ပုဂ္ဂိုလ်ကိုမရနိုင်ဟုသောသူ့အဆိုကိုတွန်းထိုးပြီးအတည်ပြုဖြစ်အောင်ပြုလုပ်သွားလေသည်ဤမူရာသည်တက္ကသမားလူ၏အမူရာဖြစ်လေသည်တက္ကသမားများသည်စကား၏မင်မောင်းအရှိဝါဤအရာများကိုအလွန်အမိတဟဲအမိတဟဲတကယ်ပြုတတ်ကြပေသည်တံပြန်မိဘများဖြင့်တစ်ဖက်သူဤမှန်ကန်နေသောမိဘများကိုပျောက်ဆုံးသွားရန်ကြိုးစားပြီးလမ်းမဖြင့်တွေးခေါ်စီသည်ထိုခါမိမိအစ်စ်အဆိုးကိုအောင်မြင်စီသည်ထိုအောင်မြင်ခြင်းသည်အစ်စ်အမှန်အောင်ခြင်းတော်ဤသို့စစ်လျင်ကမဟုတ်ဟုပင်ထွက်မည်ဤပြဿနာတွင်ပင်တွေ့နိုင်သည်ရှင်နာကဒေနာသည်အမည်၌ပုဂ္ဂိုလ်မရဟုဆိုတော်လဲအမည်၌ရုပ်ဝေဒနာစသည်ဟုစုဝေးနေသည့်အသွင်တရံတက်ကောင်ကိုကောက်ယူ၍ရနေသည်မဟုတ်လောထို့ကြောင့်အမည်သည်အမည်မျှဖြစ်သည်အပေါင်းဖော်ဟုခေါ်ကိုင်းခေါ်ဝေါ်ရကမျှဖြစ်သည်ဟုသောရှင်နာကဒေနာ၏စကားသည်ချွတ်ချော်လွဲမှားနေသည်မဟုတ်ပါလောအမည်သည်နှုတ်ခမ်းနှလွာကြားမှဖြစ်ပျက်နေသောအရာသာလျှင်ဖြစ်လျင်ရုပ်ဝေဒနာစသည်ဟုအစုဝေးဖြစ်သောဓာတ်ကောင်ကိုမရဘဲရှိရမည်မဟုတ်ပါလောရှင်နာကဒေနာသည်ဤသို့အဘဲကြောင့်ချွတ်လွဲနေရသည်။ဤပြဒနာကိုဖြေလျင်ခလေးစံနေသောကြောင့်ဟုဖြေရမည်။
အဘေသူနိဆိုရင်ကလေးဒီဘယ်လက်ညာလက်မခွဲတတ်ပဲလက်ဟူ၍သာတိတတ်တကဲ့သို့ပြည့်ညက်ပရမတ်ကိုမတိပဲပရမတ်ကိုသာတိထားသောကြောင့်ဖြစ်သည်လောက၌ရှင်နာဂဒေနကဲ့သို့ပုဂ္ဂိုလ်များယနေ့လည်းအထင်ရှားရှိသည်သူတို့သည်ပရမတ်ကိုသာတိကြသည်ပြည့်ညက်ကိုကမတိကြသူတို့သည်ပရမတ်ထအရှိဝါဒများဖြစ်ကြသည်ဤဝါဒသည်ဘယ်ပုဂ္ဂိုလ်ကအမွန်အဆဖြစ်သည်ဟုမသိရသေးတော်လဲယနေ့၌ကထွန်းကားလျက်ရှိသည်ပရမတ်ထအရှိဝါဒတို့သည်ပရမတ်သာလျက်အရှိဖြစ်သည်ပရမတ်မူကအရှိမဟုတ်နှခမ်းနှလွာကြားမှသာဖြစ်သောတရားသာဖြစ်သည်ဤတို့ခံယူသူများဖြစ်ကြပြီသည်သူတို့သည်မျက်ကန်းကဲ့သို့ကိုယ်တိုင်ဝေဖန်စစ်ကြောခြင်းကိုမျက်နှာလွှဲလျက်သူများစုစကားများနောက်သို့တကောက်ကောက်လိုက်နေကြသူများဖြစ်ပေသည်သူတို့သည်ပရမတ်ကိုအရှိတရားဟုဇွတ်မိ၍လက်ခံနေပေသည်မိများကြည့်အစွဲတန်နေကြသည်နည်းဟုမူကပရမတ်ကိုအရှိဟုတန်လွန်သဖြင့်ပရမတ်သည်သာလျှင်အရှိဖြစ်သည်ဟုဆိုပြီးပြည့်ညက်ကိုမူအရှိမဟုတ်ဟုအထိပင်အစွန်းကပ်၍အစွဲတန်သွားကြပေသည်ထိုပရမတ်ထအရှိဝါဒလူသည်သက္ကုံစပရိစ္ဆယူပိစ္ဆဥပ္ပစ္စတိသက္ခုဝိညာဏံစတိနှင့်ဧကံမဟာဘူတံပရိစ္ဆသယောမဟာဘူတာစတိတရားတော်များဟူပြီးသတိမထားအားနိုင်အောင်ရှိကြပေသည်ဘုရားရှင်သည်ပရမတ္ထ၏ဘယ်တစ်ခုသောတရားကိုမဆိုအကြောင်းကလေးများကိုဆွဲပြီးမှသို့မဟုတ်အကြောင်းအစိတ်ပိုင်းကလေးများစုပေါင်းပြီးမှဖြစ်ပေါ်သည်ဟူ၍ဟောခဲ့ပေသည်ထို့ကြောင့်ပရမတ်တရားတစ်ခုခုသည်အကြောင်းစိတ်ပိုင်းကလေးများအတိဖြစ်နေသောအတွင်တစ်ခုအဖြစ်တာဖြစ်နေသည်အကြောင်းစိတ်ပိုင်းကလေးများ၏စုဝေးနေသောအတွင်ဖြစ်သည်ဟုဆိုလိုသည်စင်စစ်ပရမတ်တရားကလေးတစ်ခုခုတိုင်းသည်ခိုင်မာစွာရှိနေသောတရားလည်းမဟုတ်ပေအကြောင်းစိတ်ပိုင်းကလေးများ၏အစုဝေးကလေးများပြန့်ကျဲလွဲပြောက်သောအခါအရှိအဖြစ်မှရက်စဲရလေသည်ထို့ကြောင့်ပရမတ်၏အရှိဘဝသည်အလွန်မခိုင်မာသောအရှိဖြစ်သည်အရှိအဖြစ်ရေရာရာဆူလောက်အောင်တွင်မရှိသောအရှိမျှသာဖြစ်ပေသည်ပရမတ်ထအရှိဝါဒတို့သည်ဤကဲ့သို့သောပရမတ်ထ၏စိတ်မှန်သောသဘောကိုမသိကြပေမသိသောကြောင့်ပရမတ်အပေါ်အထင်ထားကြအစွဲတန်ကြခြင်းဖြစ်ပေသည်အကယ်၍ပရမတ်အပေါ်လွဲမှားသောအယူတန်ရှင်းကင်းစင်ကြလျင်ကအရှိအဖြစ်ပြောခြင်းပြောလျင်ပြည့်ညက်ကိုပြောဖို့တင့်ကြပေသည်ပြည့်ညက်သည်ပရမတ်ကဲ့သို့ပင်အကြောင်းအစိတ်ပိုင်းတို့၏စုဝေးနေသောတရားပင်ဖြစ်ပါသည်ပစ္စယတမဝါယမပစ္စယတမဝါယတရားဟုပင်ဆိုလိုသည်ယထာဆိုသည်မှာဘီဝေယုတဘုစသည်တို့၏အချိုးကျစွာစုဝေးနေသည့်တရားဖြစ်ပါသည်ဘီဝေယုထံဘုစသည်သည်ဘီဝေယုထံဘုသာဖြစ်သည်ယထာမဟုတ်ဤတို့အငင်းမပွားသည့်ပရမတ်ကိုယ်သာအရှိပြည့်ညက်ကိုမရှိလုပ်ချင်၍ဤသို့အငင်းပွားဖို့ကြိုးစားလျင်ပရမတ်များဟုလည်းအလားတူအငင်းခံနိုင်ပါမည်လို့ဟုပြန်လည်ငုံကြည့်ရမည်။ဥပမာမြင်စိတ်ပရမတ်ဤပရမတ်သည်မျက်စိအကြည်နှင့်အစင်းကိုဆွဲ၍ဖြစ်သည်။သို့မဟုတ်မျက်စိနှင့်အစင်းတို့စုဝေးနေသည့်အတွင်တက်တာဖြစ်သည်။ဤ၌မျက်စိနှင့်အစင်းတို့ပေါင်းစုံစုဝေးတော်လဲမျက်စိအစင်းသည်မျက်စိအစင်းသာဖြစ်သည်မြင်စိတ်မဟုတ်ဤတို့အငင်းခံနိုင်တဲ့သည်ဤတို့ခံရလျင်ပရမတ်ကိုပင်အရှိထားမရသည့်အဖြစ်ကိုခံရဖို့ရှိသည်ထို့ကြောင့်ပရမတ်ကိုအရှိထားခြင်းလျင်ပြည့်ညက်ကိုလည်းအရှိထားရမည်ဤတို့ဖြစ်လျင်ပြည့်ညက်အရှိသည်ပရမတ်အရှိထက်တည်တတ်မှုအချိန်ကြာမြင့်သောကြောင့်ပြည့်ညက်ကိုသာလျင်အရှိဖြစ်အတိမတ်ပြုရ၌ပရမတ်ဤရှိမှထားတင်နေသည်ဘုရားရှင်သည်လည်းဤသို့ပင်ထားခဲ့ပေသည်။ဘုရားရှင်သည်ဆောင်အပ်သောတရားများကိုလည်းအပြည့်အစုံဟောခဲ့ပေသည်။ဆောင်အပ်သောတရားများကိုလည်းထို့အတူပင်ထိုဟောခဲ့သည့်ဆောင်ဇရာနှင့်ဆောင်ဇရာများသည်ပြည့်ညက်အရှိများကြီးဖြစ်ကြသည်။အပြည့်ဖြစ်သည်လည်းပြည့်ညက်ကြောင့်အကျိုးဖြစ်သည်လည်းပြည့်ညက်ကြောင့်ကြီးဟုဆိုလိုသည်။ပရမတ်ကိုစကားချဲ့၍အရှိအဖြစ်တဲ့ဆောင်ဇရာရှောင်ဇရာအတိပေးချက်မှာမှမပြောမဟုတ်မညွန်ပြခဲ့ပြီပရမတ်ကိုဘုရားရှင်ညွန်ပြခဲ့သည်ကပရမတ်သာလျှင်ရှိသည်ဟုသိရန်ညွန်ပြခဲ့ခြင်းမဟုတ်ပြည့်ညက်အရှိတရားများ၏ဖြစ်စဉ်ကိုရည်တွက်သောအခါဆက်ရောက်မည့်အခြေခံတရားများဖြစ်သောကြောင့်ဩညွန်ခဲ့ခြင်းဖြစ်ပေသည်ပြည့်ညက်နှင့်ပရမတ်သည်အုတ်တိုင်းနှင့်အုတ်ခဲတို့ကဲ့သို့ဖြစ်သည်အုတ်တိုက်ဤဖြစ်စဉ်ကိုရည်တွက်လျင်အုတ်ခဲဟုသောအခြေခံပစ္စည်းဟုတိုင်အောင်ရောက်လေသည်
ထိုတို့တန်ရောက်တော့ကြောင့်ထိုတို့တန်ရောက်တော့ကြောင့်အုတ်ခဲရှိသည်အုတ်တိုင်းမရှိဘူးဆိုရင်မဖြစ်နိုင်အုတ်ခဲလည်းရှိသည်အုတ်တိုင်းကအုတ်ခဲထက်ပင်ပေါ်လွင်ထင်ရှားစွာရှိသည်ဤဒီကတကယ်စစ်မှန်သောအဖြစ်မှန်ဖြစ်နေသည်ရှင်နာရဒီနာသည်ဤအထက်မှတင်ပြခဲ့သည့်အတိုင်းတသနာသမားများ၏အမြင်ရှိသူဖြစ်ခဲ့လျင်ပြည့်ညံ့ကိုပရမတ်ဖြစ်ခြေဖြတ်ခြင်းကိုကျူးလွန်မည်မဟုတ်ချေ ဧလပညာလက်ကိုမတိပဲလက်ဟူရိတာတိတော်ကလေးကဲ့သို့ပရမတ်ကိုသာတိပြီးပညာကိုမတိလေတော့ကြောင့်ပရမတ်ထတော်နာဟိတ္ထပုဂ္ဂလောဥပလပတိအမှန်မှာပရမတ်အားဖြင့်ပုဂ္ဂိုလ်များနိုင်မှာဟူ၍ချွတ်ချော်ဆူရှာခြင်းဖြစ်သည်တမှုတိတ္တစာပရမတ်ထတ္တစာအရိယတ္တစာဟူသောတ္တစာတို့သည်ချင်းချင်းဆန့်ကျင်ကြသောဝိယောတိတရားများမဟုတ်ကြ ရောနောကြသောတမဂမတရားများသာဖြစ်ကြပေသည်ထို့ကြောင့်တစ္ဆာတစ်ခုကတစ္ဆာတစ်ခုကိုဖြောက်ဖြက်ချေမှပစ်ကောင်းသည်ဟုအမြင်များမပွားများမရှိအပ်ပေ။ဤမြင်၌ယနေ့ဗုဒ္ဓဝါဒဘာသာဝင်များများစွာတို့ဝေတီမုံဝါးလျက်ရှိကြပေသည်အလွန်ထင်ရှားသောဗုဒ္ဓဝါဒခေါင်းဆောင်များပင်အောက်အောက်တစ္ဆာများသည်အထက်အထက်တစ္ဆာသို့ရောက်တော့ခါ အလိုလျောက်ကြည်ပျောက်ပျက်ဆုံးသွားကြောင်းကြဲကြဲလောင်လောင်ဆူဆူညံညံမိတ်ဆွေကြပေသည်ထိုပုဂ္ဂိုလ်များသည်အနည်းငယ်ကလေးများအောင့်မေ့စင်ကျင်မှုကိုပြုစေခြင်းသည်လူကိုယ်ကျင့်တရားမှန်သမျှသည်သမှုတိတ္တစာဟုသောအောက်ဆုံးတ္တစာပေါ်မှာတိဆောက်ကြခြင်းဖြစ်သည်ပရမတ္ထတ္တစာအရိယတ္တစာများရောက်ပြီဆိုပြီးသမှုတိတ္တစာတဘာဝကိုပြက်ပြားစေ၍သို့မဟုတ်ဖြတ်ပြေး၍တင့်လျော်ပါမည်သော ဥပမာအရိယဖြစ်သူ၌အရိယတစ္ဆာရောက်ပြီဖြစ်ပြီသမှုတိတစ္ဆာ၏အမှန်များမမှန်တော့ဟုဆိုဟာသူတစ်ပါးအတက်ကိုတက်လျင်အပြစ်မရှိဘဲနေပါမည်လောအထက်တစ္ဆာရောက်သောအခါအောက်အောက်တစ္ဆာများမမှန်တော့ဟုဆိုလျင်အရိယအတွက်တက်ခြင်းသည်အပြစ်မဲ့ဖြစ်ပေရသည်ဒါကြောင့်ဆိုသောတက်လျင်အပြစ်ရှိသည်ဆိုသောအရာမှာသမှုတိတစ္ဆာများသာဖြစ်တော့ကြောင့်ပင် တစ္ဆာတရားများသည်တစ်ခုနှင့်တစ်ခုဆန့်ကျင်ကြသောဝိယောတိတရားများမဟုတ်ပါထို့ကြောင့်တစ္ဆာတစ်ခုတည်းရောက်သောအခါတစ္ဆာတစ်ခုကြည်ပြတ်သွားသည်ဆိုသောအယူအမြင်မှာမမှန်ကန်သောအယူအမြင်သာဖြစ်သည်တစ္ဆာတရားများသည်တစ်ခုနှင့်တစ်ခုရောနောသောတရားတို့သာဖြစ်ကြသည်တမာကမဖြစ်သောတရားများသာဖြစ်ကြသည်ဥပမာဖြင့်အုတ်တိုက်အုတ်ခဲအုတ်မြေလိုကဲ့သို့ဖြစ်သည်အုတ်မြေသည်အုတ်ဖြစ်သောအခါ အုတ်မြေသည်အုတ်ဖြစ်သောအခါအုတ်မြေသည်လည်းဟုတ်သည်အုတ်ခဲလည်းဟုတ်သည်ဤသို့ရောနောပါသည်တဖန်အုတ်ခဲသည်အုတ်တိုက်ဖြစ်သောအခါအုတ်တိုက်သည်လည်းဖြစ်သည်အုတ်ခဲလည်းဖြစ်သည်အုတ်မြေလည်းဖြစ်သည်ဤသို့ရောနောသွားရသည်ဟုသာဆိုလိုပါသည်အုတ်တိုက်အုတ်မြေအုတ်ခဲလိုကဲ့သို့သမှုတိတ္တစာပရမတ္ထတ္တစာရိယတ္တစာတို့ကိုအစဉ်တိုင်းအတူပြုတ်အပ်သည်ဥပမာအုတ်တိုက်သည်ဝါကြီးဆုံးဖြစ်သည် ဥတ္တိုက်ဒီအုတ်ခဲများ၏အစုအဝေးသာဖြစ်သည်ဟုမချေဖြတ်အပ်ပါဥတ္တိုက်ကိုအုတ်ခဲစုကြည့်ပဲသုံးဆောင်မဖြစ်ဟုနှလုံးသွင်းပြောဆိုကြင့်သုံးနေလျင်ထို့သူသည်စိတ်ဒစစေးုံသို့အဖို့ခံရမည်မှာအလွဲမသွေးဆိုက်ရောက်ဖို့ကိန်းရှိသည်အုတ်ခဲကိုအုတ်မြေတွေပဲဟုခံယူပြီးအုတ်တိုက်မဆောက်ဖဲနေလျင်လဲထို့အတူဖြစ်ပါသည်ထို့ကြောင့်အုတ်ခဲအဖြစ်ပြည့်၍မချေသင့်ပါ အုတ်ခဲကိုလည်းအုတ်မြေဟုထို့အတူမချေဖြတ်သင့်ပါအုတ်မြေဟုသာအုတ်ခဲဖြစ်မှာရောနောရီကြည်လိုကကြည်သင့်ပါသည်အုတ်ခဲကိုလည်းအုတ်တိုင်း၌ရောနောရီကြည်လိုကကြည်သင့်ပါသည်ဤဥပမာ၌အုတ်မြေအုတ်ခဲအုတ်တိုင်းတို့၌အုတ်တိုက်သည်ဝါကြီးဆုံးဖြစ်သည်အုတ်မြေသည်ဝါငယ်ဆုံးဖြစ်သည်အုတ်တိုက်သည်အုတ်မြေလည်းဖြစ်သည်အုတ်ခဲသည်လည်းဖြစ်သည်အုတ်တိုက်လည်းဖြစ်သည် ဥတ္တိုင်း၌အုတ်မြေအုတ်ခဲများလာရောက်ရောနောနေပါသည်တမာကမဖြစ်နေသည်ဟုဆိုလိုသည်တစ္ဆာ၌လည်းပရမတ္ထတစ္ဆာသည်ဝါငယ်ဆုံးဖြစ်သည်ပုဂ္ဂိုလ်သည်သမှုတိတစ္ဆာဖြစ်သည်ပုဂ္ဂလဟုသောဤသမှုတိတစ္ဆာ၌ပရမတ္ထတစ္ဆာများဖြစ်သောယုတ်ဝေဒနာတင်ညာစသည်များပါဝင်ရောနောနေသည်အရိယတစ္ဆာဖြစ်သောဒုက္ခသမှုတိယများ၌လည်းပုဂ္ဂိုလ်များလာရောက်ရောနောနေသည်အရိယတစ္ဆာသည်ဝါကြီးဆုံးဖြစ
ဥပမာလူနှင့်ဘုံကြီးဖြစ်သည်ဘုံကြီးသည်ဘုံကြီးလည်းဖြစ်လူလည်းဖြစ်ရောနှောနေသောကြောင့်လူတက်တက်သာဖြစ်သောလူထက်ဝါကြီးသည်ထို့သို့ဝါကြီးသောဘုံကြီးကိုလူလည်းဖြစ်သည်ဟုပင်အောင့်မေ၍
风机屁股切片边，露露地面就连电流面不好比。风机的路线门撇到来，拄着弯几多风机片，将里面撇到脚，弯几多路撇大里，弯几多风机片，后来要是有了没有问题也未的。伊住院的目的的啥的，不然没他的啥路要多看，你都即便多离谱，地面就是讲的不好比。不然没他的啥的，的目的的啥路多，挖几多的啥路要多看，你都单位有了没有多离谱，手机的没的。伊手机里的内栏的模的亚罗路，固然破处都唔给多，培养线路伊手机里面撇的。撇光你的物，撇光你的站，但后门抓手机间的，内栏手机里撇别的。撇光你的物，三斤八表撇西切莫比手机间的，后的物后的站，但西的物西的站，但手面间不好。一个是撇过面难略远，过手机间的路，手机间难撇的。不过那啥多，的目的的就为那啥多，不然没他容易彻底撇光物撇的。人撇光木屋那么看呗，不过么是呀，就为了那啥的哒，是呀，米糊比路轻的，是个是咱手机间么好，是个偏远过手机间的路走路轻难撇的，都是个飘飘到蓝的，吃蓝撇的，还咋给那么差蓝糊走路玩的，是个飘飘到嘞，还给飘到一下好多张，飘到的人前木表看呀味的，都讲还咋给那么差蓝撇的。没妈我没妈妈后就为了那啥的娘户的书记完了。就没妈那一个送到谁面专门公王就接住面撇冲妈咪了。没了妈妈撇冲奶奶。撇冲的路路撇来电波来的农场来的亚维的。就叫一两的一个给他们他两栋后一车两撇的。先拿个的那里就为了那啥的撇不过我们说白漂亮的一车两个妈撇的。米雷娜阿宝妈，伊别的那做看有亚许多昂贵的，对亚么地多昂贵撇的，都唔好，没这亚多昂贵撇的。他来那马路来东撇多，这个别娘撇，来来中水鱼有他多昂贵的撇多张撇的。先那个的那炒股多，或是呀，车里呀好表多，他亚先是干罗的嘞，都收入多，那这边都得稳的唔好。德文的路路撇多张面试来维亚面的撇的，都的能力来报告我们亚呢？看那的西边报告我们西多张户收入多嘞，伊是个阿罗啊？看那天下西边德多啊撇的户收入也撇的，一面撇那么的年底边年撇家怎么样？东德撇的比松井要巴的，三来月撇数差多别的那面嘛，不得跟那那边年你们。为满的那边年路撇家，为满的那边年路撇家的，别的那面嘛，大的那路这一下要不拉的么好，么好比，十来月，难道干呀边年这，其他的边年的嘞，趁下龙的股没比他多，别的那撇的，头张一别的那面一撇面那嘞，水里中的怪么细的。